လက်ဘုန်းကြီးသင်ပေးတယ်အကုန်စွန့်မိဘကြောင့်ကမထွက်ဖက်နဲ့ဆိုတော့သိမလွယ်ဘူးမိဘကြောင့်ကထွက်မှရတယ်ဒီကပြောလိုက်တာကတညာလုံးအခုဘုန်းကြီးဟောလာတာဘယ်လောက်ရှိပြီရေပေါ့ဘုရားရည်သူနားမလဲသေးဘူးတဲ့ကဲဘယ်နဲ့လုံးလဲဟင်ဘုန်းကြီးတို့ဟောနေတယ်သူနားမလဲသေးဘူးဆိုတော့ဘယ်နဲ့လုံးလဲသူကနံပါတ်1တမာရီထူထောင်ရမယ်တမာရီတွေအစဉ်စဉ်ထူထောင်လို့အောင်မြင်ပြီဆိုရင်ယောက်ကိုပထမရှိရတယ်နံကိုပထမရှိရတယ်ဣဇဒမလည်းရှိရတယ်ဗိဓမလည်းရှိရတယ်ယုံနာနေပဉ္စမှတ်တာရယုံနာနေပူတွဲသိသိရတယ်ပြီးတဲ့အခါကျတော့မှဒီယုံနာနေကိုတဖြည်းဖြည်းဒီပစ္စုပ္ပန်ဣဇဒဗိဓရှိတဲ့ပုဂ္ဂိုလ်ကအတိတ်ကိုလည်းဣဇဗိဓလို့သဘောထားပြီးရှိရတာဗိဓကိုယုံနာမရှိတတ်တဲ့ပုဂ္ဂိုလ်ကအတိတ်ပြန်ရှိလို့မတတ်ဘူးဒါကြောင့်ခွန်ကြီးတို့ရှင်းရခင်အိန္ဒိယယဉ်ကျေးမှုအရာပေါ့နော်သံပညာရတဲ့ယသိတွေရှိကြတယ်အတိတ်ကိုတို့ပြန်ရှုလို့ရတယ်ဒါမှမဟုတ်ကဘာ40တဲ့ပုံရှုလို့မရဘူး။ဘာကြောင့်လဲ။ယုံနာနဲ့ပတ်သက်တဲ့သင်္ချင်းနဲ့အသိဉာဏ်တို့မှမရှိဘူး။ဒါကြောင့်တို့ရှုလို့မရဘူး။ခုဘုရားရှင်စနစ်ကတော့သူကပိဿဗံယုံနာကိုပိဿတဝိဒရှုပြီးတဲ့ပုဂ္ဂိုလ်ကိုအတိတ်ယုံနာတွေကိုရှုဖို့ဖြည်းဖြည်းသင်ပေးလိုက်တာ။အဲဒီတော့အဲဒီလိုယုံနာနဲ့ပတ်သက်ပြီးအသိဉာဏ်သင်္ချင်းတွေတဲ့ပုဂ္ဂိုလ်ကလွှမ်းပြီးရှုလိုက်ရင်အမိဝန်းနဲ့မှတည်ရှိနေတဲ့ကရဏယေကြည်အခိုင်မှတည်ရှိတဲ့ယုံနာကဆက်အကုန်လုံးရှုလို့ရတယ်။အဲဒီလိုရှုလို့ရပြီဆိုတော့မှဟိုဘက်အတိတ်ဘက်ကိုဆက်ပြီးလှမ်းပြီးအလင်းရောင်နဲ့ထိုးဆိုင်ကြည့်လိုက်တဲ့အခါညဘက်မှာဘုန်းကြီးတို့မောင်ထဲမှာလက်နိဒံမီထိုးပြီးတော့ကိုကြည့်ကြည့်နဲ့အရာဝတ္ထုကိုကြည့်တယ်လို့လှမ်းပြီးထိုးကြည့်လိုက်တဲ့အချိန်ခါမှာအလင်းရောင်ကလုံလောက်ခဲ့ရင်တော့မြင်တယ်အလင်းရောင်ကလက်နိဒံမီကတစ်ခဲကအာငနေနေတော့တိတ်ပြီးမထင်ရှားရင်မမြင်ရအောင်အဲ့ဒီသဘောပဲအလင်းရောင်အကောင်းမှုလို့အဲ့အကောင်းတဲ့အလင်းရောင်နဲ့ထိုးဆက်ပြီးကြည့်လိုက်ရင်တော့မြန်သွားပြန်ဟိုဘက်မှာသေတဲ့ပုံတော့တွေ့တတ်ပါတယ်သောမတေကဏီပုံလေးပေါ်တွေ့တတ်တယ်မိမိရဲ့ရုပ်ပုံလေးအဲဒီရုပ်ပုံမှာတည်ရှိတဲ့ဓာလေးပါကိုလှမ်းတစ်ခါသိသိရတယ်သိသိပြီးတော့အဲဒီမှာကလတ်တွေပေါ်လာပြီးဆိုတာနဲ့နှလုံးအင်အတွင်းမှာရှိတဲ့54မျိုးသောရုပ်ကိုပထမရှုစွာသိသိရတယ်ဒေါရ6ပုံလုံးသိသိနိုင်လဲရတယ်ဒါပေမဲ့ဒီနှလုံးအင်ကထိုးချင်းခါမှာအဓိကဖြစ်တဲ့အဲဒီနှလုံးအင်မှာတည်ရှိနေတဲ့54မျိုးသောရုပ်ကိုသိသိလိုက်တာနဲ့တစ်ပြင်းတည်းဝင်မနှောကြီးကိုသွားတွေ့တာပဲဘာဖြစ်လို့လဲဒီပိစ္ဆုပ္ပန်မှာကုဏကရုပ်တည်နေနေရှုတဲ့အခါဒုမထာပိုင်းမှာလည်းခုနကခိုင်ငါရီသိသိတဲ့အခါဒီဘွေမနောကြီးကအဓိကဖြစ်နေဒီမှာဘွေမနောကြီးကိုရှိတတ်တဲ့ရှိတတ်တဲ့ပုဂ္ဂိုလ်ကဟိုအဓိကဘွေမနောကြီးကိုလည်းလှမ်းရှုရှုလို့ရတယ်အဲ့ဒီဘွေမနောအကြီးမှာအာယုန်တွေကလာလာထင်တာပဲအကျိုးပေးမဲ့ကံရဲ့စွမ်းအင်သတ္တိကြောင့်ကံတော်၎င်းကမ္မနိမိတ်တော်၎င်းဂတိနိမိတ်တော်၎င်းတစ်ခုခုလာထင်တယ်ကံထင်တယ်ဆိုတာကအတိတ်တဖန်ကောင်းမှုကုသိုလ်ပြုနေတဲ့ပုံစံအဖြစ်လာထင်တယ်ကမ္မနိမိတ်ထင်တယ်ဆိုတာကတော့မိမိလှူဒန်းပူဇော်ခဲ့မှုတဲ့အကြောင်းတွေပြားတွေသင်္ကန်းတွေအလူခံပုဂ္ဂိုလ်တွေစသည်ဒါတခုခုထင်တယ်။ဂတိနိမိတ်ဆိုတာကတော့ကိုနကဘုန်းကြီးပြောခဲ့တဲ့အမျိုးသမီးလိုပေါ့အမေဘိုက်ထဲသွားမှဖြစ်တော့အမေဘိုက်ကကပလာရောင်နီးရနေတဲ့အရောင်ဖြစ်တော့အဲ့ဒီအရောင်ကလာပေါ်လာလဲ။အဲ့ဒီကံကမ္မနိမိတ်ဂတိနိမိတ်ကိုတွေ့ပြီးဆိုတော့မှဘာကြောင့်ဒီကံကမ္မနိမိတ်ဂတိနိမိတ်ကတေကဏိကာလမှာထင်ရတယ်ဆိုတာကိုသိချင်လို့ရှိနေရှေ့ဘက်ကိုရုပ်နာတွေကိုဆက်သိသိသွားလိုက်တဲ့အခါခုနကဥမာဟိုတလောကပြောခဲ့တဲ့တင်မောသီးလောင်းလှူတဲ့ကံအဲ့ဒီတင်မောသီးလောင်းလှူနေတဲ့အာယုံညဥမာရှစ်မှတ်သားတွေ့တာပဲတွေ့တာနဲ့အဲ့ဒီမှာလှူနေတဲ့ပုဂ္ဂိုလ်သားဓမ္မတည်ရှိတဲ့ဓလေးပါလှမ်းပြီးရှုလိုက်တာနဲ့ကလတ်မုံတွေကလွယ်လွယ်ကူကူနဲ့တွေ့တယ်ကလတ်တွေတွေ့ပြီဆိုတာနဲ့အဲ့ဒီမှာဝင်မနှောကြီးကိုလှမ်းပြီးသိသိခရရတယ်နှလုံးအိမ်မှာရှိတဲ့54မျိုးသောရုပ်ကိုဥစားပြီးရှုလိုက်ရင်ဝင်မနှောကြီးတွေ့တယ်တွေ့လိုက်ပြီဆိုတာနဲ့ဒီဝင်မနှောကြီးမှာရှင်တို့နောက်ဆုံးယုံနာနေကိုဘွေမနှောကြီးတွေ့တဲ့ပုဂ္ဂိုလ်အဲ့ဒီနှလုံးအင်းတွေ့ဟရိယဝတ္ထုကိုမြင်နေတဲ့စိတ်စိတ္တတွေကိုလှမ်းရှုလိုက်တော့ဘာစိတ်စိတ္တတွေဖြစ်နေလဲဆိုတာတော့တွေ့ပါတယ်တွေ့လိုက်တဲ့အချိန်ကမှခုနကသမောသီလှူတဲ့အမျိုးသမီးကတော့ကြီးလက်တော်သူဖြစ်နေတော့ခင်ပညာတဲ့အမျိုးသီးမျိုးကြီးသူဖြစ်ခြင်းနဲ့ဆိုတဲ့ဥတည်ခြင်းနဲ့သူကသမောသီလောင်းလှူပြီးဆူတောင်းလိုက်တယ်အဲ့ဒီဆူတောင်းနေတဲ့စိတ်အစဉ်လေးလောင်းလှူနေတဲ့သမောသီလှူနေတဲ့စိတ်အစဉ်လေးအကုန်လုံးရှုလို့ရတယ်အဲ့ဒီခါကျတော့မှဒီအဝိဇ္ဇာတနာဥပါဒံဆိုတဲ့ခုနကခိပညာတမျိုးကြီးသူဖြစ်ခြင်းနဲ့ဆိုတဲ့အဝိဇ္ဇာတနာဥပါဒံကိုလည်းရှုလို့ရတယ်။ဒီမောနည်းလှုံနေတဲ့ကုသိုလ်သင်္ခါရစေတနာအုပ်စုကိုလည်းရှုလို့ရတယ်။ဒီသင်္ခါရတရားတွေပြက်ပြီးတဲ့အတွက်အခါယုံနာအစီမံမြုံနာထားခဲ့တဲ့သူမျောလင့်နေတဲ့ခန္ဓာ၅ပါးကိုမျိုးကြီးသူခိပညာတမျိုးကြီးသူလို့မျောလင့်နေတဲ့ခန္ဓာ၅ပါးရှိတယ်။အဲ့ဒီခန္ဓာ၅ပါးကိုဖြစ်စေနိုင်တဲ့စွန့်တတိကိုယုံနာအစီမံမြုပ်ပြီးမှမြုံနာပြီးမှသူကချုပ်ပြတ်သွားတာ။အဲ့ဒီတတိကိုမြင်အောင်ကြည့်ရတာအဲ့ဒီတတိတွေ့တော့မှဒီတတိလေးကြည့်လိုက်ဒီဘက်ကပရိသတ်ရဲ့ခါမှာတည်ရှိတဲ့ယုတ်တိကြည့်လိုက်ဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်ကြည့်လိုက်တော့ဒီတတိလေးကြောင့်ဒီဘက်ယုံနာဖြစ်ရင်
ဒီလိုဖြစ်တာကိုရှုရတဲ့ပုဂ္ဂိုလ်ကသဘောချင်းပေါက်သွားတယ်။ဒီယုတ်ဒီလမ်းကြောင့်ဖြစ်တာကိုမြင်ရတယ်။ဒါကြောင့်မိဘကြောင့်ကသာထွက်ခဲ့ကြောင့်ဟောတာလာခဲ့ဘုန်းကြီးသင်ပေးမယ်။ ရှင်ရ။ဒီတခါလေကြတော့အချုပ်ကိစ္စတွေကဒီအမှန်တမ်းပြောလို့လည်းမဖြစ်ဘူး။ဒါပေမဲ့ လိန်လည်းမပြောချင်ဘူးဆိုလို့ရှိရင်အရှင်ပြောခဲ့တဲ့ဒီအရိယာပုဂ္ဂိုလ်တွေကသူတို့ကဒီဘယ်လိုပြောမလဲအရိယာပုဂ္ဂိုလ်တွေကသူတို့ကအမျိုးမေးတဲ့ချိန်ကျတော့ရှိရင်သူတို့ပြည့်ရဲ့တုံးပြီးတော့ဖြေတယ်အဖြေတဲ့ချိန်မှာစိတ်ထားဘယ်လိုထားပြီးဖြေတာလဲအပြီးလို့ရှိရင်စကလုံးဘယ်လိုတုံးလို့ရှိရင်မူတာလည်းမူတာပြောရလည်းမရဘူးဆိုတော့အဲ့ဒါရှင်ပြပေးလို့ရမှာမသိဘူးဗျာ ဖျားဟောဒေသနာဒီလိုရှိတယ်ဒါပြောလိုက်ပြီးတာပဲကိုပြောတာ။ဉာဏ်တို့တဲ့။အဲဒါကြောင့်ဖျားဟောဒေသနာကိုလေ့လာဖို့ဟောဖျားကဒီလိုပြောထားတယ်ဒီလိုဟောသွားတယ်ဒါပဲကိုကပြောဖို့။တချို့ကမိမိတို့ရဲ့အတွေ့အကြုံကိုသူတို့ဘက်ကပြောပြခြင်းနဲ့ဆန္ဒညာတော့အဖြစ်မရှိကြဘူး။ကြောင်လက်သေးဟွက်တယ်။ တချို့သူတို့ကောင်းတွေကမသိကြအောင်ပဲဆောင်ပြီးနေကြတာပါဘုန်းကြီးတို့ဆာမှာတွတ်တော်ရဟန်းကြီးတစ်ပါးနဲ့ယဟန္တာမထေရကြီးတစ်ပါးတို့တွေ့ကြုံတစ်ခုမှာသတင်းသုံးတယ်သတင်းသုံးတဲ့အချိန်ကမှတနေ့တွတ်တော်ရဟန်းကြီးကဆုံးခံသွားရင်းနဲ့ရှေ့ကယဟန္တာမထေရကြီးကိုသူကလှမ်းမိတယ်အရှင်ဖျားလောကမှာယဟန္တာပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်တွေလဲ ແລະອີ່ຫັ້ນນະມະທິມຍາຈີ້ມາပြောເລີຍໂອ້ດຽວໂຕເດອຸຊິນຍີດີຫາອະເຕຈີ້ມາຍະຫັ້ນຢູ່ລະປີຍະຫັ້ນນະປົກກະນົກໂຕກໍກໍໄລຫນີໄປແມ່ນລະດີປົກກະຍະຫັ້ນນະສໍລະບໍ່ຕິດຫນາຍບໍ່ອັນລະລາວທີ່ຄັດແຮ່ລູ້ບິວໃຫ້ແຮ່ລູ້ບິວດໍມາອີ່ໂຕເດອຸຊິນຍີນາມາເລີຍຍັງຈັນໂຕເດໃຫ້ດໍໄດ້ມາပြောລູ້ຈັກບໍ່ເນາະ ဆရာတော်ဗျာဆရာတော်တပည့်တော်အနတ္တဆိုတာကိုရှင်းရှင်းလင်းလင်းမသိတယ်ပါဗျာနေတိုင်းကြုံတွေ့နေရတဲ့ပြုလုပ်နေရတဲ့အရာတွေတဲကအရာတွေကိုအနတ္တအနေနဲ့ဘယ်လိုရှုမြင်ရပါမလဲဗျာသူကတကယ်အနတ္တကတော့ခုနကယုတ်ဒီနန္တိတိမအနတ္တညာမြင်ဆိုင်ပါတယ်နော်နာနာဓာတုယောဝိနိဘုဇ္ဇေတုကနဝိနိဘောဂေကတိအနတ္တလက္ခဏာယထာဝသရတ္တဥပ္ပထာတိ အသည့်အသည့်သောယုတ်တဏ္ဍတေကိုတလုံးစီတလုံးစီခွဲခြားဖိဖြာပြီးတော့ဉာဏ်နှင့်ရှုပ်ပွားသုတ်သနိုင်ပါမှအနတ္တညာအမြင်သည်ပေါ်လာပါတယ်ဒါကစာမအတိအကျရှိပါတယ်ဒါကြောင့်ယုတ်တုံးယုတ်ခဲနန္တုံးနာခဲခေါ်တဲ့ယုတ်ခဏနံခဏနော်ဒါတွေကိုပြုတ်ခွဲသောအောင်ရှုပါတယ်နာယုတ်နာအစဉ်တအတုံးခဲယုတ်နာလုံငန်းကိစ္စအတုံးခဲယုတ်နာအပေါင်းအစုအတုံးခဲဆိုလိုတာကယုတ်တဏ္ဍတေဟာသူတို့တစ်ခုနဲ
Yodimaga, Jenu Pitari, Miai, Tatangal, Sitakana, Sakonaja, Deshiro, Neneli Duga, Sitakana, Tanya, Uba Galarin, Tigalarin, Bengalarin, when you dig up Chinidad in the sea. Sugar Uba Galamapit, Sugar Tigalamapit, and Sadi in the sea. I need a Yodin Naniga, Ugan Yoduku, Lintas of Chinida. Aragonian, Quaja Savia, be Bugwell, or Canap, this one say, Oh, Magina, and they, you know, Nada Yam Yamabo. ဒါကြောင့်အဲ့ဒီယုတ်တဲ့နန္တတေကိုသေချာသိအောင်ကုဏ္ဏကလုံငန်းခွေမှာအစဉ်စနစ်တကျတမာတိထူထောင်ပြီးတော့ပြုလုပ်ပေးရပါတယ်။ယုတ်သိခြင်းဓာလေးပါးရှိရတဲ့နန္တခြင်းဝေဒနာကသုံးဖို့ဒိသိကသုံးဖို့ဝိညာဉ်ကသုံးဖို့ဖတ်တာကစပြီးလိုပဲသိစီရတယ်။အဲ့ဒီတော့ဖတ်တာကသိစီသိစီဝေဒနာကစသိစီသိစီအသိစိကပဲစသိစီသိစီအကုန်လုံးသိတဲ့ခဏအတွင်းမှာ ဒီစီဒီရုပ်ဉာဏ်ကိုဝိသေသအတ္တအကုန်လုံးမြင်အောင်သိစီရမှာဝိသေသမှာအနတ္တဉာဏ်ကိုပုံမှာပဲအဲ့ဒီအခါကျတော့မှအနတ္တဉာဏ်ကပုံမှာပဲအဲ့ဒီအစဉ်တည်းတတိယကမရှိနိုင်သေးဘူးတတိယကအနတ္တရှုခြင်းနေဆိုရင်တော့မှန်းဆပြီးတော့ပဲရှုပြီးတော့ဆရာပြ
We better not shoot it, comma. Zinian shall be a shoo. Just so, lue, le cha pigu shoo. Ga Zinian shall de comma. Bowman, they lamb your shout down, pipies in Rebido, shoo ya mama. Regaro, Mimi, yin chimbo modiva, no? Legging mammy and the sugar, Bowman shall be shoo yaba. Legging mu anere bogoro, pibili doar, pibil shoo. I don't know if you are a person who is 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 ဖိလေဖိတဲ့နေရာမှာဖြစ်ပေါ်တဲ့ယုတ်ဖိလိုက်တဲ့နောက်တလန်းနှံမှုဖိလိုက်တဲ့အခါဖြစ်ပေါ်တဲ့ယုတ်တခုလုံးကိုသူကချုံရှိရတာပါဆလိုတာကတော့ဒါသမုဒိသစ္စာနဲ့ကနေနားလည်လည်အောင်သာပြောရတာတကယ်တော့ဇက်တဲ့ကြွရဲခါမှာကယုတ်ဒီကလည်းမကြွခင်တည်းကယုတ်ဒီကသူ့ဖြစ်ဖြစ်ဖြစ်ကြွရဲယုတ်ကဟိုဘက်ကမပြောင်းပါဘူးသူတခုစို့ဒီခုမပြောင်းဘူးဒါပေမဲ့နားလည်လည်အောင်သာကြွအောင်လွှဲလွ
ရှင်နေကြပုဂ္ဂိုလ်ကတော့ရှင်လို့ရပါတယ်အစာသမားကတော့ဘာမှမသိတဲ့ပုဂ္ဂိုလ်တော့သိမလွယ်တော့ဖြည်းဖြည်းရှောက်ရတော့နောက်ပိုင်းတော့ပုံမှန်ရှောက်ရင်လည်းသိပါတယ်ဒါအကုန်လုံးရှိရအကုန်လုံးရှိရနော်အကုန်လုံးရှိရတဲ့ဆိုတဲ့ဥစ္စာကသူကဒီကိုယ်အစင်းနဲ့ကိုယ်လိုက်လို့ပါနော် ဒီအစားလိုက်တဲ့အစားကအစာအိမ်နဲ့ရောက်ရင်လည်းသူကဥဒိသယုတ်ပဲဒီယုတ်တွေကိုကိုယ်ကငကိုရီရရှုထပ်တတ်ဖို့လိုတာပေါ့ပကံနဲ့ရှိတော့ကလည်းဥဒိသယုတ်ပဲဒီပိုင်ထက်ရောက်လဲရောက်စားမှာဥဒိသယုတ်ပဲခန္ဓာကိုယ်မပြန်သေးခင်ဒီအစာအာဟာရမှာတည်ရှိတဲ့ဓာလိဘကိုသိသိလိုက်ရင်အလုံးကကလအမှုန်နေပဲကလအမှုန်နေမှာတည်ရှိတဲ့ကလတွေကိုဓာခွက်လိုက်ရင်သဘောတရားရှိကိုရှုပ်ရမှာပါတဲ့ဒီဇော
ဒီဇောလို့ခေါ်ဆိုတဲ့ဒီဇောတက်ကဒီယုတ်ကလေးမှာရှိရဲ့ဩဇာကိုသူအပိထောက်ပါလိုက်တဲ့ခါဒီကလေးကဆင်းရဲဆင်းရဲအာရသာယုတ်တွေကိုထပ်ဖြစ်စေတာဒီဖြစ်စဉ်ကိုကိုကငဘောတက်ကရှုထားပြီးဖြစ်ဖို့လိုတယ်အဲ့ဒီဖြစ်စဉ်ကိုမရှုတတ်သေးဘဲနဲ့ကိုကစားတဲ့ခါမှာစားတယ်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 အဲ့ဒီတော့သွားလုံနေတာဘာမှနားလည်မှာမဟုတ်အဲ့ဒီလိုရှုတတ်တော့သူကယုတ်ကိုရှုတတ်
ဒီနေရာမှာနမူနာလေးတစ်ခုဘုန်းကြီးတရားဥစ္စာနဲ့ဖတ်တယ်လို့ပြောကြပါတယ်နော်။တရိယပုဂ္ဂိုလ်ဒီမှာဟိုတက်ခိနဝိပင်္ဂသုဒ္ဓမှာ သောတာပန်ပုဂ္ဂိုလ်လည်းအလူဒါနပြုလို့ရတယ်ဆိုတော့သောတာပန်ပုဂ္ဂိုလ်ဆိုတာမက်ဆေ့ခ်လေးတစ်ချက်ပဲ။ဒီစိတ်ခင်တဲ့တက်ခနာတစ်ချက်မှရှိနေတဲ့ဒီပုဂ္ဂိုလ်ကိုဘယ်လိုလှုံမလဲ။အဲ့ဒါနဲ့ပတ်သက်လို့ဝိတုဇ္ဇာကြောင့်လေးတစ်ခုရှိပါတယ်နော်။ဒီချိန်မှာကုရုလေးတစ်ပါးကဝိပဿနာရှုနေတယ်။ ယုတ်ဉာဏ်နေလဲဟိုတိုင်းမှာသာသိပါပြီအကြောင်းတရားတွေလဲဟိုတိုင်းမှာသာသိပြီအကြောင်းတရားတွေကတရုပ်နာနေကိုလဲအနိစ္စဒုက္ခအနတ္တလက္ခဏာကြီး၃ဌာန်တည်ပြီးသူကတူတူညီညီရှုနိုင်တဲ့ပုဂ္ဂိုလ်ဒါပြည့်တဲ့ဒီချိန်မှာပြဿနာကဖြစ်လာလဲဆိုတော့နားနဲ့မှာပြီးယောနေလဲနားနဲ့မှာပြီးတယ်နေတဲ့ခါကျတော့နားကသိကြိုက်တော့နားကြိုက်တဲ့ဌာန်ကျကျဝိပဿနာရှုလို့အသိမရဖြစ်နေတယ်ထို့နေ့မှာဒီနေ
ဘုရားကသိလို့ခိုင်းနေတာ။ဟောမယ်။
ပါမတခေါမမပြောဘူးအချပြည်နဲ့မဂရလေတော်ဆုံးကသွားလိုက်တာပဲသွားလိုက်တဲ့အခါကျတော့အဲ့ဒီနေ့မှာမဂရလေတော်မှာလေထုံနေတဲ့ယောက်ျားတယောက်ကပဇလုံးဟင်းနေဖြတ်ထားတယ်ပဇလုံးဟင်းနေဖြတ်ထားတဲ့အချိန်ကကျတော့အချိန်မကြာသေးတော့သူကဟင်းဖြတ်ခမင်းဟင်းနေဖြတ်ပြီးတော့ကျက်တော့သူကအချိန်နောက်စားဖို့အချိန်ကစောနေသေးတော့သူဆင်းပြီးလေထုံနေတယ်လေထုံနေတော့ဒီကိုယ်လေးကိုမြင်လိုက်တော့သူစိတ်ထဲ ဖယ်လို့စဉ်းစားလဲအော်တခါတည်းမှာငါအလှူပဝုထုကရှိတယ်အလှူကံပုဂ္ဂိုလ်ကိုမတွေ့ရဘူးတခါတည်းအလှူကံပုဂ္ဂိုလ်ကိုတွေ့တယ်ငါမှာအလှူပဝုထုကမရှိတော့မလှူလိုက်ရပြန်ဘူးဒီနေ့တော့ငါမှာအလှူပဝုထုလည်းရှိနေတယ်အလှူကံပုဂ္ဂိုလ်လည်းကြွလာပြီဒီတော့ဒီနေ့ငါလှူမယ်ဆိုပြီးတော့ဒီကိုယ်တော်လေးကိုရိုးသေးသေးနဲ့သူ့တဲဘော်ကိုပင့်ဖိတ်ပြီးတော့နေရာလေးဘာလဲတေချာခင်းပြီးတော့ဆွန့်လ
ပေါ့ပြီးဆီးကြသွားလိုက်တဲ့ခါကျတော့နတ်ကြိုက်ထားတတ်တာသွားတယ်အဲ့ဒီတတ်တာတဲ့အချိန်ခါမှာဒီကိုယ်တော်ကယုတ်တည်နဲ့ပြန်သိသိတဲ့အကုန်လုံးပဲယုတ်နဲ့နေသိသိပြီးတော့စာရင်းတွေပဲယုတ်တည်နဲ့သိသိပြီးတော့အကြောင်းတရားတွေကယုတ်နဲ့ကိုအနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးတန်းခြင်းပြီးရှုလိုက်တာစာနေတော့မှာပဲသောတပတ္တိမညာဖွညာဆိုက်သွားတယ်တော့ယုတ်နဲ့အားလုံးကိုရှုရပါတယ်ဟုတ်တယ
ပုဂ္ဂိုလ်မျိုးကြတော့သူကသောတပန်သောတပတိမဲ့ပုဂ္ဂိုလ်လှူတာလည်းဖြစ်တယ်သောတပတိဖို့ပုဂ္ဂိုလ်ကိုလှူတာလည်းဖြစ်သွားတယ်မစိတ်တဲ့ခဏတခုမှသူကအလှူကအနေနဲ့စားနေတာပဲဒါပြည့်တဲ့ဒီနေရာမှာဘုန်းကြီးစက်ပြီးတော့နည်းနည်းလေးပြောကြပါမယ်မြေကုန်းနေတာကြည့်တော့မေးကြနော်ဘုန်းကြီးမိတ်ဆွေတစ်ပါးကပြောဘူးတယ်ဘုရားသာကုနေထင်ရှားရှိကြရင်သူမေကုန်းတခုမေးကြည့်တယ်ဘာမေကုန်းအရှင်
ဘေးဆောင်သွားအဲ့ဒီမေကုံးကိုသူဖះမေးကြည့်တယ်ဆိုပြီးသူကပြေးဒါကြောင့်မေးတဲ့မေကုံးတော့မေးပြောရှင်ဘုရားဖြစ်တည်ပြဲဆိုတဲ့အဲမှာပြက်ကအကြောင်းတရားဖြစ်ပြီးတော့ဖြစ်ကအကျိုးတရားဖြစ်နိုင်လားမသိဘူးဟုတ်ပါဘူးအလုံးကအကျိုးတရားလည်းဖြစ်တယ်အကြောင်းတရားလည်းဖြစ်ပါတယ်အကြောင်းပဲဖြစ်ဖြစ်အကျိုးပဲဖြစ်ဖြစ်ဖြစ်ပြီးတာနဲ့ပြက်တာပဲဒါတို့ရဲ့ဓမ္မတာပဲဘာကြောင့်လဲဟိုဘက်ကသဟိတုအနိစ္စသုတ်တန်သတိဖြင့်ဘုန်းကြီးတို့ခန္ဓာဝက်ကတယုံပါဠိတော်စာနဲ့ထရုသုတ်တန်ဒီမှာပြန်လဲအတိအကျဟောထားပါတယ်နော်ယောပိဟေတုယောပိပိစီယောရူပံဘိကဝေအနိစ္စံယောပိဟေတုယောပိပိစီယောရူပတဥပါဒါယသောပိအနိစ္စောအနိစ္စတံဘုဒံဘိကဝေရူပံကုတောနိစ္စံဘဝိတတိခြေတန်ရန်တို့ယုတ်တရားဒီအနိစ္စပဲဖြစ်ပြီးပြင်းနေတဲ့အနိစ္စပဲဘာကြောင့်လဲယောပိဟေတုယောပိပစ္စယရူပတဥပါဒါယယုတ်တရားကိုဖြစ်ပေါ်စေတတ်တဲ့တည်းရင်ဖြစ်စေတတ်တဲ့သဏ္ဍာန်အကြောင်းတရားလည်းရှိတယ်။အပိထောက်ပံ့နေတဲ့ဥပထမ္မကအကြောင်းတရားတွေလည်းရှိ။အဲဒီအကြောင်းတရားတွေကိုယ်တိုင်ကအနိစ္စဖြစ်နေတယ်။အနိစ္စတရားကြောင့်ထင်ရှားဖြစ်ပေါ်လာရတဲ့ဒီယုတ်ဒီဘယ်မှာအနိစ္စဖြစ်နေပါမလဲဆိုပြီးတော့ဒါဒီလိုဟောတာ။ဒါတော့အတိတ်ကထူထောင်ခဲ့တဲ့ခန္ဓာကကမ္မဇယုတ်အတွက်ဆိုကြစို့နော်။အတိတ်ကတည်တော်ခဲ့တဲ့ဒီကံမဇ္ဇံကြောင့်ဒီမှာကံမဇ္ဇယုတ်တိကဖြစ်တယ်အဲ့ကံကသူကတည့်ရဖြစ်သင်္ခါရနဲ့ကံကတည့်ရဖြစ်စေတတ်တဲ့စဏ္ဍကအကြောင်းဒါပေမဲ့ဒီစဏ္ဍကအကြောင်းမှသူကအဝိဇ္ဇာတနာဥပါဒံပါမသူကဒီသင်္ခါရကံကအကျိုးပေးနေတယ်အဝိဇ္ဇာတနာဥပါဒံမရှိခဲ့ရင်အကျိုးမပေးတော့ဘူးဒါကြောင့်အဝိဇ္ဇာတနာဥပါဒံတွေကအပိထောက်ပံ့တဲ့အကြောင်းကြီးပဲအဲ့ဒီအတိတ်ရဖြစ်စေတတ်တဲ့စဏ္ဍကအကြောင်းပဲဖြစ်ဖြစ်အပိထောက်ပံ့နေတဲ့ဥပါထမကအကြောင်းပဲဖြစ်ဖြစ်အကြောင်းတရားတွေကိုယ်တိုင်ကအနိစ္စဖြစ်တယ်။ဒီလိုဆိုလိုတာကလေးလေးကိုယ်တိုင်ကသဘောပေါက်မှာပါတွေ့တာမှုတွေရှိမယ်။ဒီတွေ့တာမှုတဏ္ဍာကတသလုံးမသိမချင်းအကုန်လုံးဇက်တက်ဖြစ်နေတာမဟုတ်ပါဘူး။တခါတည်းကကာမကုသိုလ်စိတ်ကြီးလည်းဖြစ်မယ်။တခါတည်းကဒေါသတွေလည်းဖြစ်မယ်။တခါတည်းကအိတ်တမိစရလည်းဖြစ်မယ်။သူကအနိစ္စပဲ။မမြဲပါဘူး။ဒီတော့အတိတ်မှာထူထောင်ခဲ့တဲ့ဒီဝိသရဏဥပါဒံသင်္ခါရကံဆိုတဲ့ဒီအကြောင်းတရားတွေကလည်းအနိစ္စပဲ။ဒီအနိစ္စတရားကြောင့်ထိစားဖြစ်လာရတဲ့ဒီဘက်ကယုတ်ဒီနန်းကြီးဟာဘယ်တော့မှအနိစ္စမဖြစ်နိုင်ဘူးသူကအနိစ္စပဲဒါကြောင့်သူတို့ရဓမ္မတာပဲအကြောင်းဟာလည်းဖြစ်ပြီးပြည့်တဲ့အနိစ္စပဲအကျိုးတရားကြီးဟာလည်းဖြစ်ပြီးပြည့်နေတဲ့အနိစ္စတွေပဲအဲ့ဒီအနိစ္စကိုမြင်အောင်ကြည့်ရတာပါအဲ့တော့ဒီဥစ္စာကသူအကြောင်းကပရိစ္ဆေသဘောပဲနော်
ပရိသတ်သမုပ္ပါကိုလေ့လာနိုင်မှဒိဋ္ဌအကြောင်းတရားကိုသဘောပေါက်မှာကျော်ဟောဟောဟွာဟိုနေ့ကဟောထားတဲ့နေရာမှာဒီရှေ့စိတ်ကိုနောက်စိတ်ကကြည့်ဆယ်ခေါက်ပြန်လောက်တော့ပြန်ကြည့်တယ်ဆိုရင်ဘုံတခြားဒွါရတွေကဒီဟွာမနတိကာရမထားရတာလားဒီဟိုဂရုတမစိုက်ထားတာလားဒီထဲမှာပဲအာယုံကစူးနေလို့ဆယ်ခေါက်ပြန်လှန်ပြန်ကြည့်နိုင်တာဒီမှာဒီလိုပဲကလေးဒီဖြစ်ကမှတမရီကအကောင်းနေနော်တမရီကအကောင်းနေတော့ကိုယ်ကြိုက်တာကိုယ်ရွေးချယ်ခွင့်ရှိပါတယ်ဒီတော့အရှုကအာယုံကဘယ်စိတ်ကိုရှုတယ်ဆိုကြပါစို့နှုတ်ကအခုကအဟုမထားတာကတော့အရှုကအာယုံကနံပါတ်၁ကရုပ်ကိုထားထားတယ်နံပါတ်၁ကရုပ်တရားတွေကိုကအနိစ္စလို့ရှုတယ်နံပါတ်၂ကတော့အနိစ္စလို့ရှုနေတဲ့ဒီဇောဝိတိစိတ်အရှင်ကိုသာနံပါတ်၂စိတ်ကနံပါတ်၁စိတ်ကိုပြန်ရှုတယ်နံပါတ်၁နံပါတ်၂ဇောဝိတိကနံပါတ်၁ဇောဝိတိစိတ်အရှင်ကိုပြန်ရှုတယ်နံပါတ်3ကနံပါတ်2ဇောဝတိစိတ်အရှင်ကိုပြန်ရှုတယ်ဒါကတော့သူကအဲဒီဝိပဿနာဇောကိုပဲပြန်ရှုတာဆိုလိုတာကတခါတည်းဒီဝိပဿနာကိုပို့ပြီးနှစ်သက်တဲ့သဘောကရှိတတ်တယ်မိမိဝိပဿနာရှုလို့ကောင်းရင်ဝိပဿနာဉာဏ်ဒီပုံမှာတွေ့တံမှုတွေကဖြစ်နေတယ်ဒီတွေ့တံမှုကိုမဖြစ်အောင်ပြန်ပြီးတော့ရှုခိုင်းတာပဲအဲဒီတွေ့တံမှုဖြစ်ခရင်အဲဒီတွေ့တံမှုဖြစ်နေတဲ့ဝိပဿနာဉာဏ်ကဘဝတည်းကိုဖြစ်စေနိုင်တဲ့ဆွမ်းအားရှိနေပါတယ်ဒီလိုဒီဆွမ်းအင်းတွေကိုကိုယ်ကောင်မိမိကလက်ကျင့်နေတာအဲ့ဒါဒီအရှုကအယုံကကိုယ်ရုပ်ထားတယ်ရုပ်ထားတဲ့အခါကျတော့ဒီရုပ်နဲ့ပတ်သက်လို့တော့ကိုယ်ဆယ်စင်းအထိဆယ်ဝီးထိအထိကိုယ်ဇက်တဲ့အရှုခိုင်းနေတာအကယ်၍ဒီအရှုကအယုံကမိမိနာကိုထားမယ်ဆိုလို့ရှိရင်ရပါတယ်ဒါကတော့ကိုယ်ကြိတ်တဲ့ကိုယ်ရှုလို့ရတယ်သို့သော်ဒီမှာကတော့သူကရူပတတ္တကနဲ့အရူပတတ္တကရှုနည်းနည်းစနစ်ကိုသာသူကဖော်ပြနေတာပါတာမန်လူရိုးတလူမျိုးဟိုအလုပ်တော့လုပ်လာဆိုတော့အဲ့လိုမျိုးလုံးဝမဖြစ်ဘူး။တိတ်မလွယ်တာဘူးပေါ့လေ။ခုနကထေရီကတို့လိုသင်္ခါရုပ္ပကညောင်းအောင်ညာညာကိုရောက်အောင်ရှုထားနိုင်ရင်တော့ဖြစ်ပါတယ်။အလုပ်လုပ်ရင်းနဲ့လည်းရှုလို့ရတယ်။ကိုကအဲ့ဒီလောက်အဆင်မမရောက်ရင်တော့တိတ်မလွယ်လာဘူး။ဟုတ်နောက်တစ်ခုကတစ်ခုလုံးကတော့ပုဂ္ဂိုလ်ရဲ့ဆန္ဒလိုက်လို့ပါနော်။ဥမာကဘုန်းကြီးခဏခဏပြောခဲ့တဲ့သူဒီမှာသုဒ္ဓမာလာတဲ့ယ ahanan မထေရကြီးတွေကြတော့သူတို့ကအခက်မြင်မြန်ယ ahanan ဖြစ်ခြင်းတယ်ဒီဇန်သမထတွေကိုထူထောင်နေခဲ့ရင်ယက်ကတိတ်ချသွားမယ်ယက်ကတိတ်ချသွားလို့ရှိရင်လည်းအချင်းတိတ်ကုန်တာပဲဒီတော့အခက်မြင်မြန်ကိုယ ahanan ဖြစ်ခြင်းလဲတည်ခြင်းတရားကလည်းစိတ်မချရအောင်ဒါကြောင့်သူတို့ကဓလိဘကနေသွားတယ်ဒါသူတို့ဆန္ဒပဲဓကမထကနေစရှုလိုက်တော့ဒီဓကမထကနှစ်ဖက်ရပါဓလိဘဖြစ်သမာဓိထူထောင်လိုက်တဲ့အချိန်ခါမှာယုတ်ကလတေကိုမြင်တဲ့အစဉ်ရောက်လို့ယုတ်ကလတခုတခုအတွင်းမှာတည်ရှိတဲ့ဓလိဘကိုညာနဲ့ပန်းချာယူပြီးရှုနေပြီဆိုရင်အဲ့ဒီအစဉ်ကသမထမှာနောက်ဆုံးအစဉ်ပဲဝိပဿနာမှာအစဆုံးအစဉ်ပဲဒါကြောင့်ဒီဓလိဘကဓကမထံကသမထနဲ့ဝိပဿနာနှစ်ခုသူကပေါင်းကူးတရာပဲသမထလည်းမြည်တယ်မြည်ပြီးနဲ့အဲ့ဒီသမထကဥပ္ပစရသမာဓိဆိုပြီးအထက်ကရာကသတ်မှတ်တယ်ဥပ္ပစရသမာဓိဆိုတာကဇန်နဲ့ကပ်နေတဲ့သမာဓိကိုဥပ္ပစရသမာဓိလို့ခေါ်ပါတယ်။ကုဒီဓကမတန်လမ်းစဉ်ကနေပြီးကလတ်တခုအတွင်းမှာတည်ရှိတဲ့ဓလိဘကိုညာနဲ့ရှုနိုင်ပြီးဇန်ဆိုင်မလားဆိုတော့ဇန်ဘလို့မှမဆိုင်နိုင်ဘူး။မဆိုင်နိုင်တဲ့အတွက်တကယ်ဥပ္ပစရသမာဓိအစ်စ်မဟုတ်ဘူး။ဇန်နဲ့ကပ်နေတဲ့သမာဓိကိုတော့ဥပ္ပစရသမာဓိလို့ပြောတာကကပ်စရာဇန်ကမရှိဘူး။ဘာမှဘလို့မှမမရတာ။ဒါပေမဲ့ဇန်နဲ့ကပ်နေတဲ့သမာဓိနဲ့ဒီဓကမထံကနေပြီးတော့ကလတ်တခုအတွင်းမှာတည်ရှိတဲ့ဓလိဘကိုရှုနိုင်တဲ့သမာဓိဒီနှစ်ခုသည်သမာဓိဒီဂရီစံချိန်ချင်းတူညီတဲ့အတွက်တင်စားပြီးတော့သတိတူပစာလို့ဘုန်းကြီးတို့စာကသုံးပါတယ်တင်စားပြီးတော့မှသူ့ကိုလည်းဥပ္ပစရသမာဓိလို့ပြောတာပါတကယ်တော့သူကခဏိကသမာဓိဆိုတာအဲ့ဒီသမာဓိပါကလတ်ခဏိတခုမှာတည်ရှိတဲ့ဓလိဘမှာအာယုံကကပ်ကပ်သွားတာရှုလို့ရတာအဲ့ဒီသမာဓိကိုခဏိကသမာဓိခေါ်ပါတယ်ပင်ញံအစဉ်ရောက်သွားပြီတော့ကိုကြိုက်တဲ့ကိုရှုပဲရုပ်ကြိုက်လည်းရုပ်ရှုနာမ်ကြိုက်လည်းနာမ်ရှုပဲကိုကြိုက်တဲ့ရှုလို့ရတဲ့နာမ်တရားပေါ့ဆိုလိုတာကတော့ကမ္မဝဆရနာမ်တရားပဲရတယ်သကုဒ္ဒရာကြိုက်လည်းသကုဒ္ဒရာနာမ်တရားရှုသောတ္တဒ္ဒရာကြိုက်လည်းသောတ္တဒ္ဒရာကန္နဒ္ဒရာဇိဝဒ္ဒရာကာဒ္ဒရာဒါပဲတို့တော့ဘုန်းကြီးတို့ကတော့အဲ့ဒီအပိုင်းမှာတော့ဝိပဿနာဇောဝိတိကိုပဲဥစားပေးရှုခိုင်းပါတယ်
show need that we better not say go with our baby as you came out. လေးမျိုးလို့ရောလို့ဒီကယုဂနတ္တခေါ်တာပေါ့လေယုဂနတ္တဆိုတာကတော့သမထနဲ့ဝိပဿနာဆောင်တွဲသွားတာဆောင်တွဲဆိုတာကတော့ဇံရတဲ့ပုဂ္ဂိုလ်တွေသာရှိနိုင်ပါတယ်ဒီတော့သူကဇံကသူကအများဟိုမှာတန်းပြီးပေါ်နေတာမဟုတ်ဘူးဒီဇံနဲ့တရားကိုမိမိကအနာပါနဇံကိုရှုခြင်းအနာပါနပြန်ပြီးရှုရတယ်ဒါပေမဲ့ဒီချိန်ကမှသမာဓိကသိကောင်းနေတဲ့ဉာဏ်ကလည်းသိတယ်တော့စိတ်လိုက်တာနဲ့ဒီအနာပါနနမိတ်ကပြန
di permasalahan yang dia itu wibadana sura. Tapi dunia zaman zaman dunia zaman dia itu wibadana sura. Ailo ni seni ni dua. Zaman zaman sangat tabi wibadana sura. Zaman zaman sangat tabi wibadana sura. Airi seni ni dua orang guru. Pembetulan wibadana sura dua itu dua orang ni seni bawa. Nada kuara demo desa mana lah lah. Karena ubagili dia itu long sura. Ubagili dia itu bola ini. Ubagili dia itu ubagili dia mati ni dia pogo adwaga airi. Wibadana yang gula biang biru di satu kanan dan sura di lain yang gula telaga juga itu lain yang mati sihir dari bawah desi biru kalau moni itu mereka tiup gula di gula di satu kanan takpa biru di tiup tubuh dia di gula di satu kanan dan sura tu ada moni ganti juga ini ada ni ganti gula biang biru di satu kanan dan sura ini sura dia kahdi ubagili dia di abonet tuwa hosik jangan mukshirau. Sekian lama ni dah udah sangat jualah dua. Jualah bilang mimi wibadana lanjut ada sini dia ada macam sulu ya. Ini lupa ku mew. Taka terbau desa mana dah lah wigal. Ini lupa ku ada. Ini non lupa ku ada. Selamat pagi. Nak ada kemari dia ke? Mego apa? Siapa? Mibo jangga dekwe terbaru mesuhi. Viro maru begu penia matuapi juza atau ya bamle pia, matuapi payau toya gobe toya bamla di nenga marin penia gu toya bamle pia. Eragara guru line meji biru. Tadi degai dia boi gu sejauh ni umen, no degai dia degai lain sama tuan. Biro mah tengah ini dia American dia buat tujuh sendiri lalai me. Tuah tiada lagi sotain tuah. Ni lah mangkangnya yang adjusi dan lawsi bar. Adjusi dan lawsi dan suraga. Di kadang-kadang apa jual sih dek? Pokori dicuci bar. Dicuci le kangkanya jogoro lembak kamu tu dole dulu. Di tempat halau gula sulu jare amine pokori le si bar. Tajam dua di tempat apa ini aduk garo. Kangkanya jogo mayungji bemelu. Sure yare pogule si me parmi bambu di biru. Sure yare pogule si me. Wibadra apa ini jaro le. Mayungji busuin le. Erari kom masenza le. Ngalendu sureji me sure si thali si gaya no lolo bar. Ailo sure ailo tu malam parmi mose si gaya no tu yau nangku diye. Jauh dia ari kom biru pagat tempe lagi ka. Tule dekaya jauh dia jauh dia si bondi me gaman sure no aikama. Kamal degar dama di dunia bola bar. Mianu abjino terwari ha gu di bogori gu alung suwaroli dahu kaya ramu bau. Kangai jogo yongji de suvi melu di yongji jaga mamiya bau. Mamiya gu suraga dua kamal degar dama di dunia gu kaya mamiya dia. Siapa mione bila siapa dama dia susumba huneda mansabi yongji ni jahara. Taja di yongji jaga magamuro boi masolo bau tu do ah macam piao bar. Pionnya tuan hanya, pionnya tuan hanya seorang. Puniru nengang guru nenelit janji ba. Puniru nengang hamya tuan ke Buddha pada awen, terus miare nengang cukup cut. Tapi negu mana dia tuan ibu guru jilai do, pelu relas rola. Buddha pada mida juga muat ulat dia ibu guru terus miare. Kalau orang ada tuaga degai dia juga sami do, puni go syafure. Di badan dia dungeng orang tu apa tu macam cut, apa kali tu macam cut. Apa dengan ni mah? Apa nama time biru gue beri jangan lah sehi deh buku gue. Belum lagi komuniti sama betul. Tu biang leh dua depan. Dah
ပရိသေတ်တွေဆိုတဲ့ကသူဟိုတုန်းကတော့ဂံဂိုင်းအကျိုးကိုဆရာသမားတွေရဲ့စုစုံမမှုနဲ့ယုံကြည်မှုတော့အထိုင်လျောက်ရှင်းနေပါတယ်။ဒါကြောင့်ဒီယုံကြည်ချက်တွေကအပြော့ပါတယ်။အပြော့တဲ့အချိန်ကကြတော့နှုတ်အထောက်ကူမပြုတ်နိုင်ဘူးလားဆိုတော့အထောက်ကူတော့ပြုတ်လို့ရောက်ပြပါတယ်။တကယ်ယုံကြည်ချက်ကတော့ကိုယ်ကရင်သိမှအဲဒီဥစ္စာကကမ္မတက္ကရာတမတိတိညာမယ်။အဲဒီဥစ္စာကတော့ဘုရားဘာသာရဲ့အခ
Tuhiro anapana shuma dah kama, tuhiro di ayungu nyingu niyo, akai dano shuma nai no, tuhiro yusara boli, leh yang leh ni tuhiro arima ayung nyingu niyo, akai dano shuma ni nai no yusara, tapi arim akai dano lima, apian ni bro, kal lambo ni kal doain le, kal doain tahu jare, ngai oin le, ngai oin le tahu jare, so lo ดีเช่นมาได้อายุลดเล่นตัวเลยตัวเดียวบาดอะไรเพียร์นอกจากเดี๋ยวพี่เราดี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 เราด
ตัวตมารีมะไข่ทิ้งเลยวะเนาะตมารีก็ทิ้งมะไข่ทิ้งอยู่เนาะดีโลไปผิดแต่บาเลยตัวอ่ะสิทธิ์เปลี่ยนล้วนตัวอยู่เนาะเปลี่ยนล้วนในสิทธิ์ที่ผิดเนี่ยครับสิทธิ์ก็นึกก็ปงกูก็ดีกูก็เปลี่ยนอยู่ไม่ผิดบ่าวสิทธิ์สิทธิ์แต่ขณะตะคุมว่าตะမျိုးไปผิดตะนี้တော့อานาปานะก็ตีได้วุฒิก็ตะမျိုးอตังก็ตีไล่ได้วุฒิก็ตะမျိုးตะမျိုးสิบาเลยโหบก็ตอดตอดราวุฒิดีบก็มโนดราวุฒิบาเลยที่อานาปานะชุ่นนี่ล
ဒါဇောခုနှစ်ခြင်းဖြစ်ပါတယ်ဒါဇောခုနှစ်ခြင်းမှာလည်းစိတ်တက္ကနာတွေကခုနှစ်ခုရှိတယ်မနောရဟဝဇ္ဇမှာလည်းစိတ်တက္ကနာတစ်ခုတော်တော်အဲ့ဒီဝိတိမနောရဟဝိတိတွေလည်းမျက်စိတမိတွေရတဲ့ပြန်မှာအချင်းခရေပေါင်းများစွာဖြစ်နေပါတယ်အလားတူပဲဟိုဘက်ကသောတာတော်ရဝိတိကလည်းကြိုးစားကြိုးစားဝင်ပြီးဖြစ်နေပါတယ်ဘာကြောင့်လဲဓမ္မဓိကမခိုင်ခံသေးတဲ့အတွက်ပါဓမ္မဓိခိုင်ခံသွားရင်တော့သ
ဒီအကြောင်းအရာလေးတစ်ခုလာရှိပါတယ်သူကပုဂ္ဂုတ္တတိအမျိုးကောင်းသားဆိုပြီးသာမမဟာပရိနိဗ္ဗာန်တော့မှာတော့ဖော်ပြထားတယ်သူကလှဲလန်းတစ်ခုရဲ့ဘေးသူပင်တပင်အောက်မှာထိုင်ပြီးတော့သူကသံဃာပတ်တွေဝင်စားနေတယ်အဲ့ဒီလိုဝင်စားလိုက်တဲ့အချိန်ခါမှာလှဲလန်းပင်မှာထိုင်နေတာဖြစ်တော့လှဲအစင်း၅ရာဖြတ်သွားတယ်အဲ့ဒီအသံသူတစ်ခုမှမကြားလိုက်ဘူး သူတမဘောကထားလိုက်တဲ့အချိန်ကမှကြည့်လိုက်တော့ဒုက္ခနာတစ်ခုလုံးကမြေမှုန်နဲ့အကုန်လုံးဖုံးထားတယ်။အဲ့ဒီအကြောင်းကိုတခြားပုဂ္ဂိုလ်တို့ကဖျားရှင်ကိုတင်ပြလျောက်ထားတော့မြတ်စွာဘုရားကသူ့ရဲ့အတွေ့အကြုံလေးကိုထပ်ပြီးပြောပြတယ်။တချိန်ဖျားရှင်ကတောဟုတ်တစ်ခုအတွင်မှာတရင်သုံးတယ်ဒီတောဟုတ်ကပဝန်းကျင်မှာလက်ခွင်းနဲ့ရှိတယ်။ဈဉ္ဉံလျှောက်ပြီးမြတ်စွာဘုရားတမဘတ်တစ်ခုကိုဝ
ဒီလိုရင်းစိတ်ဒီနွားတွေကိုမိုးကြိုးပြစ်ချလိုက်တာအကြီးသွားကြတယ်အဲ့ဒီမိုးကြိုးပြစ်လိုက်တဲ့အတန်ကိုဘုရားရှင်ဇင်းညာဆရာရောက်ရတဲ့သမဘဝင်စားနေတာမကြောက်ဘူးတော့ဒါကဘုရားရှင်မို့လို့ဒီလိုတော့မပြောနဲ့နောက်တစ်ခုနာမည်ကျော်ဖြစ်တဲ့ရှင်မမောက္ခလာသန္တနာဘဝင်ရောက်ပြီးရှင်ပြုပြီးတဲ့ကခုနှစ်ရက်ပဲကြာပါတယ် มกราตั้งเนี่ยมาอวินบาผิดแต่กาลวาละพุทธะสรุปยวลิติวมาตั้วพี่แล้วดอสุงัญญาอภิอมีปิ๊บพี่ดอทุกข์เดิมมาเตียภาวนาชุละคุณเนี่ยลุ้นๆไม่เอ๊ะไม่บ่าวอเปญทันวิปัสสนาชุไล่ดอคุณเนี่ยจ๋าดอเป็นมั่งหมู่จ่องเนเนซิญญามาทันเย็นเนี่ยง่ายๆนี่แหละไอ้เราก็พระศีลมีหนอมูได้ด้วยพระศีลก็ตั้วพี่เตียฮ้อไปบ่ได้ปุสลายะมานะตุฏฐานอะไรตุฏฐานก็ฮ้อไปไล่ได้ด้วย ထိုတုဒ္ဓမှာလာတဲ့နိသနိကိုနိမိပြီးတော့ကျင့်လိုက်တာအဲ့ဒီနိမှာပဲရှင်မောဂလကယဟန္တာဖြစ်သွားပါတယ်ယဟန္တာဖြစ်ပြီးတဲ့နောက်သူကရာဇယောကိုပြန်ကြွလာတော့အဲ့ဒီရာဇယောနန်းမှာတဘောဓမြစ်ဆိုတာမြစ်တစ်ခုရှိတယ်
Eri mie kamba jenia maduga seroda zango wanzani. Tapi melu eri bawa je malhabiro demi darah mian seni go yechar ye de malhabiro ye chure. Seni ga ye de yau dekade kono de kono dua lagu la ina so ojar. Eri adangga dua jajaniro du sini. Rumah bapa tu mah di luar jadra sura guna ni lese katanya sih dengan biasa guna jam jam tabu bar, no? Kalau seluraga ayamnya jekam muka, tapi biasanya no jabar. Ayamnya jekam muka, biasa mu masih busu ini tapi menjabau. No degu cintari bodra. Lalu ber, jaga bapa degu tu mahnya kalau dah ni lo. Rumah bapa no? Ini lewat jalan ni ya, kamera. Cina ni baru lah, kerong ye cakap visa pi ni. Kerong ye cakap visa pi ni, cincang jero. Nanda beluga, ini kaum jom jom kedua tu ibu cina sana si. Ibu cina ni dek, dua desa nak beluga kat dah ramal ni di Yanoga, macam sekoji ni Yanoga, macam ramal ni joram dia, tu dua boleh dah. Tu boleh dia dah jaga pelajar ni si. Di down down tak sih kan, ini down jodoh ni ni, ini ah. Tapi ni cina ni bodoh agak. Cukup bodoh lah, bi ganggu ni ni tiri dua ni, dalam berdua cina itu. Dah hasil cina ni bodoh agak. Adi lupa dah aku, si mama belanga tu jawab ni lah jiru, mienire jadi lupa lah biru, cuma cina ni bodoh aku, macam cuci juga, bawa macam cina tu lah biru, bawa macam cuci. Tapi jom solo ni di bekaro. Cina ni bodoh agak, lah si mama belanga lupa kodam. Kau naga ayam kat di pihon gaya no, labi tak kan dah ni dekau ni dekau di je di bar. Di bila cuci biang sangun sangun zalu ya. Pasir lola di nombi gam habiaku, mula kadai cula kadai nombi gam habiaku, nombi gam suka mana. Nombi habiak dekau cai spot kui cai cai kui yo cai bi suka apa. Wibadan suka jen wibadan suka ni apa. Di nombi gam habiaku biang cula di sanga biang ya apa. Yari lusiwa. Oh, itu dia tengok bukan umat orang tua kerong tua. Siapa dia? Siapa dia tu orang ni? Di siapa orang orang ni dia? Siapa dia ni? Jangan macam macam tu. Eh, nama seni seni tu tu baru kau ni show macam tu, show ni tu, show macam tu, show. No, jangan macam show ni lah. Di nama Thailand ni tu macam jauh ni tu. Nampu tama tu, siapa orang mesti buat. Tu kan dia ayam ni. Dwara go buddha dhinziya re, dhabyota re, no? Oma sako dwara viti se shume, sako jina ji vaymano ji buddha dhinzi me, pira yukla amyazu ya yango lan haya yume. Yango di iji naku bhyandu ya khatya kama, adhizenga chanyi adhizenga ni sabi di viti se shi nere go, talong di miyao shuwa re. Adhizenga ni gulo thaka thaka shura lo ohmya mi soye, adhizenga pata naku naku, adhizenga pata urana dogu dogu sati sing, dhulu di pibi dodo bhi shuwa var. Ayo sulanya nak tua mienya. Tapi ni dia mesti jisra balai. Boleh mana jisra balai? Kuat mati tu. Tua masalahnya. Besan nabiara, besan tu biasa ni jenggong tu tua makan ni. Tua kain tu apa? Nada kau cakap dia. Ayo ni nama seni sejati nak kusi ada mana? Sega tidak ada boleh dia. Sejati kah yang cerai ada boleh dia tu. Tidak ada bahawa dia boleh jadi melut biru Yusuf ada. Ayo, di tiada ini aja ima. Tiga lumia segal dua dua bi mati dua butul si moha apa tu amlam di alumia amlam di. Kalau moha biji nanti me loba biji nanti me dola biji nanti me odisa biji nanti me bah agduria amyai we kita guru cima. Tapi segal mian tiang mian segal tiang mian sejati ni seni seni kerja. Bea bo yeji bahaya. Tu kalau kaum lama yeji dia bahaya. Si kalau bukan kamu kerabat si tuan kongsa. Aiman terawih ya dari dimari binya sudah di ini ngapa kak bo yeji bahaya. Di terawih ya dari dimari binya rika yone ni mesin nak pemujah bahaya. Si kalau usah memelu si kalau ayam kedua dia memadat lagi bahaya. Tu dini kak guna kak nyanyi dini lo binya nyanyi dini lo tuan binti le dimuruh mahupo. Nyam boleh apa lah? Nyam boleh sebab ayam boleh masuk dalam tu mari kaum boleh apa?
Tumahido yata bodang sana di patri. Tumadi fide bogo hudai masa di remine sere dinyanga. Tumadi fima polara. Toto kunega tumata sura kama tumata ayongo toto di nirale danya lukhovar. Tabele adize ne dimune nyaya dimu maku nama jumashire. Wile dole shunire jengama wile dole lagu vadira. Tidhi man nyamashi uro mo tabele nyanga apyore. Adize lope uza benya. Ariane Julia de Camadia, no big bola, we did all of his in the Taga 220 little corabo. Any command younger than a teller, Tavia Domatan younger, who we were than Yana Senator Miai Quava. To a binion name of it, she knew what it. ตะกี้เราตะคู่ติเจนน่ะดิมรณานุตติปวามะราหามรณอโจชื่อเลยสุบิ๊ดอ๋ออโจลีกูชื่อเลยสุบิ๊ดนาบุบาระเผียอ๋ออาชิพยาเยมรณานุตติโหนาจาเผียสิเผียเพิ่นเนี่ยพ่อพี่มาบ่ได้เลยอาชิพยามรณานุตติล่ะ ဒီကတော့ဒီပြုတ်ခဲ့ကတော့တခါကြီးမြန်သောအဖြစ်ဘုန်းကြီးသင်ပေးတာကတော့အစဉ်တိုင်းပြောဟင်တော့ဘုန်းကြီးယောဂီတွေကအချိန်ရမယ်ဆိုရင်တော့အာနာပါနစိတ်တဲ့ပုဂ္ဂိုလ်အာနာပါနကစတင်တယ်ဓကမတန်စိတ်တဲ့ပုဂ္ဂိုလ်ဓကမတန်ကစတင်ပေးလိုက်တာပဲအကြီးအာနာပါနကျင့်ရင်လည်းသူသရုပ်ရဇာနာဥတီအရှုခိုင်းလိုက်တယ်ဓကမတန်ကျင့်ရင်လည်းအဲ့ဒီယုတ်ကလတိမမြင်ခင်ပေါ့အကြည့်တတ်အတုံ
ဒီပေးပြီးလို့ရှိရင်အဲ့ပုဂ္ဂိုလ်ကဖေကမထရှုခြင်းလဲကြွားသွားပြီ။တမာတိကအာကောင်းသွားပြီ။ကတိစေဘဒုမဘာစေဘကတော်တော်လေးအချင်းအရှင်ရသွားပြီ။အဲ့ဒီပုဂ္ဂိုလ်ကဘုန်းကြီးတို့မြန်သောအပြင်မေတ္တာကမထဆရာအောင်သင်ပေးတယ်။မေတ္တာကရုဏာမုဒိတာဥပက္ခဆိုပြီးဒီမောက်ရတရားတွေကိုသင်ပေးတယ်။တချို့အချင်းမြန်ရင်တော့မေတ္တာတစ်ခုလို့အနည်းဆုံးသင်ပေးလိုက်တယ်။အဲ့ဒီမိမှဒီကနေ့ခုနကခုံ
ကိုယ်ဘုရားလည်းပို့လိုက်ဘူးတော့လည်းမဟုတ်မှန်သဖြင့်ရှုနေရတော့မှန်သဖြင့်ရှုတာတမာတိဖြစ်ဖို့အတွက်ခက်တယ်အဲ့ဒီအခါမှာရှုရင်တော့အောင်မြင်တာများပါတယ်ကြိတ်ကြိတ်ခုံတော်တစ်ခုကိုအာယုံယူပြီးတော့တမာတိထောင်လိုက်ရင်တော့ဥပဒရာတမာတိအထိဆိုင်နေပါတယ်အဲ့ဒီခုံတော်ပွားပြီးမှအဖုံကြီးတို့မြတ်တော်အပြအတုပတင်ပေးတယ်အဲ့ဒီမှာဇာယအောင်ရှုခြင်းတော့တလောကဘုံကြီးပြောခဲ့တဲ့အတိုင်းပဲအ
ကျွန်တော်ကတော့ဒီလိုမျိုးရှိရတယ်ရှိနေလို့အောင်မြင်မှုရတယ်ပုံကအဲ့ဒီမှာဒီအလောင်းကိုပြန်ရှိရတယ်ရှိနေလို့ဒီအလောင်းမှာပရမဇန်သမားတွေဒီဆိုင်ကြီးဆိုရင်ငါလည်းဒီနေ့သူ့လိုတရားမယ်လို့မိမိသေးတဲ့ဘုံကိုညာနဲ့ကတ်ဆောင်ပြီးကြည့်ကြည့်လိုက်ရင်အဲ့ဒီနေ့တွေမိမိသေးတဲ့ဘုံအဲ့ဒီမှာတွားတွေ့တယ်ဒီတဲ့ဘုံတွေ့ပြီဆိုရင်တော့အဲ့လောက်နဲ့သူကရက်လို့မရဘူးသူကအဓိကရ
ဒီတော့ဒီဇီဝိတ္တိရဲ့ပြန်ဆဲမှုဆိုတာကိုဘယ်လိုရှုမလဲလို့မြင်လိုက်တော့အဲ့အချိန်ခါမှာဒီနေ့မိမိအလောင်းကောင်ရဲ့နှလုံးအိမ်အတွင်းကိုလှမ်းထိုးဆိုင်လိုက်ရင်အဲ့ဒီမှာဘွေမနောအကြည်လေးသွားတွေ့တတ်ပါတယ်ဒီဘွေမနောအကြည်လေးမှာအဲ့ဒီနေ့တဲ့အလောင်းကောင်မှာတော့မရှိဘူးမသိခင်ရှိဘက်ကိုထိုးကြည့်လိုက်ရင်ဒီဘွေမနောအကြည်လေးရပ်သွားတယ်အဲ့ဒါတော့ယောဂီကရှုလို့ရတယ်ဒါပ
ဒီကနေ့အဲ့ဒီဘုရင်မတော်ကြီးရဲ့ရစိုင်းမှုကိုပဲအာယုံယူပြီးတော့ငါဤဒေဇင်တရားဒီမြဲဤစသည်ဖြင့်အဲ့ဒီလိုအရှင်ခိုင်းပါတယ်အဲ့ဒီခါမှာတော့
ဥပဇရာဓမ္မဒီဉာဏ်ကြီးအထီးတော့ဆိုက်ပါတယ်အကြောင်းကဘာကြောင့်လဲမိမိရဲ့တကယ်မသေးသေးကိုဉာဏ်နဲ့ကတ်ဆောင်ပြီးတာသေးတဲ့ဘုံကိုကြည့်ရတယ်ဒါကြောင့်ဒီအာယုံကတကယ်အာယုံမဟုတ်တဲ့အတွက်သူကဓမ္မကြီးကဆံရလောက်အမကောင်းရှင်းမလားအဲကောင်းပြီကောင်းပြီ